to the Voice of America in Burmese. Linglanya Jama Dota Sudanche, View American Tang in a town Sashikune, Zulaila Naya Jada Rininya by C. Senego, American Piangzu, Miro, Washington, D.C. Gani, Lindo Mita Nasangatons and Ninga Setine, Lina Mita Tia Goose Rugani, Tai Tolman Pini Babi. ဒီညနားဆင်မဲ့သတင်းတွေမှာတော့ဗြိတိန်နိုင်ငံမှာဒီနေ့စမိုင်းတုန်းကရုရှားတရှုတရောင်းနဲ့တမိကျူတူတက်ခက်ခံရတဲ့စိတ်မျိုးစားနဲ့ဟူးနော့တက်ဗြိတိရှ်ဇုံနဲ့စီးတဲ့မျိုးစားတွင်ညီတွေအကြောင်းပြည်ရေးဝန်ကြီးကပြောလိုက်ပါတယ်ထိုင်နိုင်ငံကလိုင်းငွေမှာပြင်နေတဲ့လူငယ်ပေါ်လုံးတင်းဝင်တွေကိုကယ်ဆယ်ရမှာမနက်ပံ၅ဆလောက်မိုးရွာနိုင်တဲ့အကြောင်းခံမှန်းထားတယ်အတွက်ရေးတက်လ
ဆုံးလိုအပ်ပါတယ်လို့ကျွန်တော်အဲ့လိုမြင်ပါတယ်ဒီသတင်းနဲ့အတူမြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းမှာထွက်ပြေးခိုလုံကြရတဲ့ဒုက္ခသည်တွေကကိုယ်ဝန်ပါလာတဲ့ဒုက္ခသည်ရိုဟင်ဂျာမျိုးသမီးတွေဟာစခန်းထဲမှာပဲမီးဖွားခဲ့ကြရပြီးအခက်အခဲတွေရင်ဆိုင်နေရတဲ့အကြောင်းအမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာဗြိတိန်နိုင်ငံကိုဇူလိုင်လ10ရက်နေ့မှာတွားရောက်မှာဖြစ်တဲ့အကြောင်းစရဲသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနိုင်ငံတကာသတင်းတွေကိုကိုအောင်လင်ဦးနဲ့မတ်သိမ်ကြီးထိုက်တူကအကြေညာပေးပါဦးမယ်ရှင်ဗြိတိန်နိုင်ငံမှာအမျိုးသမီးတူနဲ့အမျိုးသားတူနာမကျန်းဖြစ်ခဲ့တဲ့အာယုံကျော်ထိခိုက်စေတဲ့အစိတ်အတာဒီနေ့ဆက်မဲ့နှုန်းကရုရှားနှစ်ဖက်တရှူတရောင်းနဲ့သမီးဖြစ်သူတွေကိုတိုက်ခတ်ရမှာအသုံးပြုခဲ့ဘူးတဲ့အစိတ်အမျိုးသားနဲ့တူညီနေကြောင်းပြည်ထောင်စုဝန်ကြီးကပြောလိုက်ပါတယ်။ရုရှားဆုံတွဲအစိတ်မိခဲ့တဲ့အမျိုးသားရုရှားထောင်လိုင်းရောင်းစာဂေးစကရစ်ပန်နဲ့သမီးဖြစ်သူယူလီယာတို့တိုက်ခတ်ခံခဲ့ရတဲ့အစိတ်နဲ့တူနေပေမဲ့တစ်ချိန်တည်းထုတ်လုပ်ခဲ့တာအစိတ်ဟုတ်မဟုတ်တစ်တလုံးရှင်းရှင်းလင်းလင်းတော့မသိရသေးဘူးလို့လည်းပြည်ထောင်စုဝန်ကြီးစာချစ်ရာဘက်ကပြောဆိုခဲ့တာပါ။ခုနောက်ဆုံးအစိမ့်မြေဇွန်လွဲဟာအသက်44နှစ်အရွယ်ဒေါက်စတိုဂတ်စ်နဲ့အသက်45နှစ်အရွယ်ချာလီရော်လီဆိုသူတို့ဖြစ်တဲ့အကြောင်းလဲရင်းနှီးသူတွေကပြောပါတယ်။သူတို့ကတော့ပြီးခဲ့တဲ့မတ်လတည်းမှာတော့ရုရှားထောက်လိုင်းရောင်းစကပ်ပင်နဲ့သမီးဖြစ်သူယူလီယာတို့စိတ်တင်ခဲ့တဲ့ဆက်လက်စပူရီမြို့ကနေ73ကီလိုမီတာအကွာမှာရှိတဲ့ MS ပရီမြို့မှာစနေနေ့ကတရီလင်းနေတာတွေ့ခဲ့ကြရတာပါ။ခုနောက်ဆုံးဖြစ်ရာအစိမ့်တင်ခဲ့တဲ့ဇွန်လွဲကိုတရက်ပြစ်မှတ်ထားတဲ့တက်ခတ်မှုအသိမဟုတ်ပဲမလာရဲကဖြစ်ရရဲ့အကျိုးဆက်တာဖြစ်တယ်လို့ယူဆထားကြောင်းလဲလွန်ကျွေးဝန်ကြီးဘန်ဝေါ်လစ်က BBC သတင်းဌာနကိုပြောဆိုခဲ့တာပါရုရှားနဲ့ပတ်သက်ဆက်နွယ်မှုတွေနောက်ကျောင်းမရှိသူတို့မမျှော်လင့်မဲ့အခုနောက်ဆုံးအစိတ်တင်တဲ့ဖြစ်ရကြောင့် Sales Priority ကလူလူကြားစိုးရိမ်မှုတွေလည်းကြီးထွားလာပါတယ်ကျွန်မဆိုင်ရာတာဝန်ရှိသူတွေကတော့အများပြည်သူအန္တရာယ်ဖြစ်စေလောက်တဲ့အခြေအနေနှေးပါတဲ့အကြောင်းပြောဆိုထားပါတယ်ရုရှားထောက်လိုင်းရောင်းတဲ့သမီးတို့ကိုတချင်းကဆိုဗီယက်ယူနီလက်ထက်စီးကင်မှာထုတ်လုပ်ခဲ့တဲ့အာယုံရောထိခဲ့စေတဲ့နိုဗီချော့အစိမ့်နဲ့တက်ခတ်ခဲ့မှုမှာတော့ဗြိတိန်နိုင်ငံကရုရှားကိုအပြစ်ပို့ထားပါတယ်။ဂျော်ဒန်နိုင်ငံနဲ့နယ်စပ်ဆီးရီးယားနိုင်ငံအနောက်တောင်ဘက်ကအတိုက်ခံသဘုံတွေထိမ့်ချုပ်ရာနယ်မြေတွေမှာဆီးရီးယားနဲ့ရုရှားစစ်တပ်တို့ကလေကြောင်းကနေထိုးစစ်ဆင်ခဲ့သလိုဆီးရီးယားအစိုးရတပ်တွေကလည်းမြေပြင်စစ်ဆင်ရေးတွေဆင်နွှဲခဲ့ကြပါတယ်။ရုရှားနဲ့ဆီးရီးယားသဘုံတွေကြားဆွေးနွေးမှုတွေပြက်ပြားခဲ့ပြီးနောက်မှာပဲဒါရာပြည်နယ်မှာစစ်ဆင်ရေးတွေပြန်ဆခဲ့တာပါ။ဇွန်လ19ရက်နေ့မှာစတင်ခဲ့တဲ့ထိုးစစ်တွေအတွင်းဆီးရီးယားအစိုးရတပ်တွေကနယ်မြေအတော်များများကိုသိမ်းပိုက်နိုင်ခဲ့သလိုလူပေါင်း3သိန်းကျော်ဟာလည်းအိုးအိမ်စွန့်ခွာထွက်ပြေးခဲ့ကြရပါတယ်။ဒီကနေ့မနက်ပိုင်းအထိ15နာရီအတွင်းလေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း600လောက်ရှိခဲ့ကြောင်းလည်းဗြိတိန်ခြေဆိုင်ဆီးရီးယားလူအခွင့်ရေးစောင့်ကြည့်အကဲကတ်အဖွဲ့ကပြောဆိုခဲ့တာပါ။တိုက်ခိုက်မှုတွေအတွင်းဒါဇင်နဲ့ချီတဲ့အရက်သားတွေတိစုံခဲ့ကြောင်းလည်းအတိုက်ခံတက်ကြွလှုပ်ရှားသူတွေကပြောပါတယ်။ Syria သမ္မတဘာရှားအယ်အာဆတ်အစိုးရကတော့ Israel ကသိမ်းပိုက်ထားတဲ့ Golan ကုန်းမြင့်ဒေသ၊ Jordan နိုင်ငံတို့နဲ့နေချင်းထိစပ်နေတဲ့အနောက်တောင်ပိုင်းဒေသတစ်ခုလုံးကိုပြန်လည်ထိန်းချုပ်နိုင်ဖို့ကြိုးပမ်းနေတာပါ။ခုနှစ်နှစ်ကျော်ကြာ Syria ပြည်တွင်းစစ်မှာအနောက်တောင်ပိုင်းဒေသဟာသဘုံတွေထိန်းချုပ်ထားတဲ့အမာဂန်ဒေသတွေထဲမှာနောက်ဆုံးကျန်နေတဲ့ဒေသတစ်ခုဖြစ်ပါတယ်။လက်နက်ကိုင်ပဋိပက္ခတွေအဆုံးသတ်နိုင်ရေးရုရှားနဲ့ဆွေးနွေးညှိနှိုင်းနေစဉ်၄ရက်ကြာရာယီအဖြစ်ခတ်ရက်စဲရေးအဆုံးသတ်ခဲ့ပြီးနောက်မှာပဲတိုက်ခိုက်မှုတွေတကြော့ပြန်ပေါ်ပေါက်ခဲ့တာပါ။
အတိုက်ခံသဘောအဖွဲ့ပြောခွင့်ရသူအီဘရာဟင်ဂျာဘာဝီကတော့ရုရှားနဲ့တွေ့ဆုံနာမှာဖိအားပေးချင်းချမှုတွေတပတ်သက်ပြောဆိုမှုတွေနဲ့နှင်းချဆက်ဆံမှုတွေသာရှိခဲ့ပြီးဆွေးနွေးညှိနှိုင်းတဲ့သဘောမဟုတ်ကြောင်းပြောပါတယ်ရုရှားနဲ့နောက်တစ်ချိန်ဆွေးနွေးနိုင်ဖို့အခုအခါကြော်ရန်နိုင်ငံကဂျာဝင်ညှိနှိုင်းနေတယ်လို့လည်းဆိုပါတယ်ရှင် ထိုင်နိုင်ငံလိုင်းကူတို့ကမှပြင်မိနေတဲ့လူငယ်ပေါ်လုံးသမားစနစ်ရောင်းနဲ့နှိပြစရာတို့ကိုကယ်ဆယ်ရမှာမနက်ပိုင်း 5:00 လောက်ရန်နိုင်မလဲဆိုတော့ကိုတွက်ချက်နေရတဲ့အကြောင်းချင်းရန်ခင်အုပ်ချုပ်ရေးမှုနရောင်ဆက်အိုဆိုတနာခုံကဒီနေ့ပဲပြောလိုက်တာပါထိုင်နိုင်ငံမြောက်ပိုင်းသန်လွန်လိုင်းကူတို့မှပြင်မိနေသူတွေကိုကယ်ဆယ်နိုင်မှုဖြစ်နိုင်ရှိတဲ့နောက်ထပ်နည်းလမ်းတွေကိုလည်းကယ
ရေးပြန်ကြမယ်အချိန်ထိလိုင်ငူတွေကလက်ရှိနေရာမှာပဲစောင့်နေရဖို့ဖြစ်ပါတယ်။ပေမင်းနေရစုတွေနဲ့အတူလက်စလုံးမှာတော့လိုင်ငူတွေမှာထိုင်းရီတက်အထူးတဖောက်အနေနဲ့စေဝင်နေတဲ့ရှိနေကြောင်းလည်းတာဝန်ရှိသူတွေကပြောပါတယ်။လိုင်ငူတွေမှာအရေးပေါ်ကယ်ဆယ်ရေးအကူအညီပေးနေတဲ့ရင်ငုတ်ဖွဲ့နဲ့ဆက်သွယ်ရခက်ခဲတာမျိုးလို့ဟန်တားတွေကြောင့်ပေးမင်းနေစုတွေကိုကယ်ထယူရေးအစီအစဉ်တွေကြန့်ကြာနေရတဲ့အကြောင်းလည်းချိန်ဝန်းကျင်အုပ်ချုပ်ရေးမှူးကပြောဆိုထားပါတယ်။ထိုင်းနိုင်ငံတောင်ပိုင်းကအပန်းဖြေမြို့ဖြစ်တဲ့ဖူးခက်ကမ်းခြေပင်လယ်ပြင်မှာရာသီဥတုကြမ်းတမ်းရာကခီးသွွား130ကျော်လိုက်ပါသွားတဲ့တင်မော20တိမောက်ခဲ့ပြီးအနည်းဆုံးလူ9ဦးပျောက်ဆုံးနေကြောင်းထိုင်းရဲတပ်ဖွဲ့ကပြောပါတယ်။တင်မော်ဒဇင်ပေါ်ကလူပေါင်း90ကိုကယ်တင်နိုင်ခဲ့ပေမဲ့ခုနှစ်ဦးကတော့ပျောက်ဆုံးနေသေးဖြစ်ကြောင်းဖူးခက်ခရိုင်ရဲမှူးထီယာပူတစ်ချရွန်ကပြောဆိုခဲ့တာပါ။မနေ့ညနေပိုင်းမှာတိမ်ပေါက်ခဲ့တဲ့တင်မော်ပေါ်မှာတော့တရုတ်နိုင်ငံသားခီးသွွားတွေစီးနှင်းလိုက်ပါခဲ့ကြောင်းလည်းပြောပါရယ်။တရုတ်နဲ့ဥရောပကခီးသွွား39ဦးပါဝင်နဲ့နောက်တင်မော်ဒဇင်ပေါ်ကခီးသွွားတွေကတော့တင်မော်ကနေအရေးပေါ်ဆွန့်ခွာခဲ့ကြရပြီးနောက်ကယ်ဆယ်ပြီးကမ်းမော်ကိုပို့ဆောင်ပေးလိုက်ကြောင်းလည်းခရိုင်ရဲမှူးကပြောပါရယ်။တိုင်းပြည်ကြီးနေတဲ့ပင်လယ်ပြင်မှာငါးပန်းဆက်လေတချို့အနည်းအနားမှာရှိနေပြီးအသက်ကယ်ရာဘာလှေတွေပေါ်မှာလိုက်ပါလာတဲ့အရေးပေါ်ကယ်ဆယ်လာသူတွေရဲ့ဓာတ်ပုံတွေကိုလည်းဒေသခံသတင်းဌာနတွေကဖော်ပြခဲ့ကြတာပါ။တင်ပေါ်တိတ်မှောက်မှုနှစ်ခုဆက်ဆက်မှုရှိတယ်လို့တော့သတင်းမကြားရပါဘူးရှင်။ကန်တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 15653ညလိုင်းဒိုမီတာ25 kHz 11803ညလိုင်းဒိုမီတာ32 kHz 9335နဲ့ပထမနာရီဝက်မှာလိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ဒီမီဂါတန်မြန်မာဘာသာအစီအစဉ်ရဲ့ကြတာပင်းနဲ့ညဘက်သတင်းတွေကိုဆက်လက်ကြီးညာနေပါရယ်အမေရိကန်ကိုတင်သွင်းနေတဲ့တရုတ်ကုန်ပစ္စည်းတွေပေါ်အခွန်တိုးမြင့်ကောက်ခံမဲ့အစီအစဉ်ကိုတရုတ်နိုင်ငံကအခိုင်အမာဆက်လက်ဆန့်ကျင်နေပြီးစတင်ကျင်းသုံးနိုင်တဲ့တကယ်နဲ့တရုတ်နိုင်ငံဘက်ကလည်းအလားတူတုံ့ပြန်မဲ့အကြောင်းသတိပေးလိုက်ပါရယ်တရုတ်ကုန်ပစ္စည်းအမျိုးအစားပေါင်း800ကျော်ပေါ်အခွန်25ရာခိုင်နှုန်းတက်မှတ်ပြီးခန့်မှန်းရေဒေါ်လာ34ဘီလီယံလောက်ကောက်ခံမဲ့တမန်တော်နယ်ထရန့်ရဲ့အစီအစဉ်ကတော့ဝါရှင်တန်စံတော်ချိန်တောက်ချနေညသကောင်းကျော်မှာစတင်အသက်ဝင်မှာဖြစ်ပါတယ်။ဒီကုသရေးဝန်ကြီးဌာနပြောဝင်ရသူကောင်ဖန်ကတော့ပြည်ထောင်နိုင်ငံရှိတဲ့အမေရိကန်နဲ့ကုန်သွယ်စုပွဲကိုတရုတ်နိုင်ငံဘက်ကစမှာမဟုတ်ပေမဲ့တိုက်ပြည်နဲ့ပြည်သူလူထုအကျိုးစီးပွားကိုကာကွယ်ရမှာလက်တုံ့ပြန်မှုကလွဲလို့ရွေးစရာလမ်းမရှိတဲ့အကြောင်းဒီနေ့ပေကျင်းမြို့မှာသတင်းတောက်တွေကိုပြောခဲ့တာပါ။ချင်းချောက်ချက်ကန်နဲ့လွှတ်ရည်ကိုတရုတ်နိုင်ငံအနေနဲ့ငုံခံမှာမဟုတ်ကြောင်းနဲ့အမေရိကန်ရဲ့လွှတ်ရည်တွေကကမ္ဘာတဝန်ကုန်စည်စည်းမှုတွေပေါ်တက်ခတ်ရရောက်တယ်လို့အမေရိကန်အပါအဝင်ဒီကမ္ဘာလုံးကိုစခင်းရရောက်ကြောင်းလည်းပြောဆိုခဲ့ပါတယ်။ဥရောပသမ္မတဘက်ကအမေရိကန်ကားတွေအပေါ်အခွန်ကောက်တာကိုဖယ်ရှားပေးရင်အမေရိကန်ဘက်ကလည်းဥရောပကားတွေအပေါ်အခွန်တိုးကောက်ဖို့ချင်းချောက်မှုတွေကိုရုတ်သိမ်းမှဖြစ်တယ်လို့ဂျာမနီဆိုင်ရာအမေရိကန်သမ္မတကြီး Richard Grenell ကဂျာမနီကားထုတ်လုပ်သူတွေကိုပြောဆိုခဲ့ကြောင်းဖော်ပြချပါတယ်။
BNU Delma နဲ့ Volkswagen တို့က အမှုဆောင် ရရှိချုပ်တွေနဲ့ Germany နိုင်ငံ Berlin မြို့က American တန်ယုံမှ မနေ့ ဗုဒ္ဓဟူးနေ့က တွေ့ဆုံမှုအတွင်း တာမတ်ကြီး Greenell က အခုလိုပြောဆိုလိုက်တာလို့ Germany သတင်းစာ Handels Black က ဖော်ပြပါတယ် Volkswagen နဲ့ Delma တို့ကတော့ မှတ်ချက်ပေးဖို့ ညှင်းဆိုခဲ့ကြောင်း BMW ဘက်ကတော့ ချက်ချင်းကြီး တုံ့ပြန်မှတ်ချက်ပေးနိုင်တဲ့ အနေအထားမရှိကြောင်း သတင်းက ဖော်ပြပါတယ် ဥရောပကားရီအပေါ်ခွန်တိုးကောင်မယ်ဆိုရင်အမေရိကန်အနေနဲ့ဒေါ်လာ294ဘီလီယံလောက်ပြန်ပြီးတော့ကုန်ကျနိုင်တယ်လို့ပြီးခဲ့တဲ့တောက်ကြနေ့မှာဥရောပသမ္မတဘက်ကအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုသတိပေးခဲ့ပြီးနောက်မှာအခုလိုအဆိုပြုတယ်ဆိုတဲ့သတင်းထွက်လာတာပါရှင်။ရင်းနှီးတွေကြားစီခြင်းနဲ့ကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကတွစ်တာအင်တာနက်လူမှုကွန်ရက်ကနေပြောနေရပြီးဟာစန့်
မကြာခဏဆိုသလိုမဖွဲ့မရမှတ်ချက်ပြီးပြောဆိုနေရတဲ့ကြောင့်ရင်းနှီးဇင်းတွေဆက်တော်လာလို့မြင့်တက်ခဲ့ရတဲ့ကြောင့်ရတ္တမှုလိုအပ်တဲ့အကြောင်းအီရန်ကိုယ်စားဟူစိန်ကဇန်ပေါ်အတာဘီလီကိုကုကပီးရင်းနှီးဝန်ကြီးဌာနဝဆိုင်မှာဖော်ပြခဲ့တာပါတနတ်ထရန်ကတော့ရင်းနှီးဇင်းတက်ဖို့တာဖြစ်နေပြီးဈေးကြောင်းအကူအညီမပေးသလောက်ပဲလို့လည်းမနေ့ကဘယ်တနတ်ထရန်ကတူတာလူမှုကွန်ရက်ကနေမှတ
ဒီဇင်ဘာလနိုင်ငံနေပေါ်အမေရိကန်ကတိတ်ဆို့တန်ခတ်အရေးယူမှုတွေကြောင့်ရင်းနှီးစည်းတွေတက်လာနေရတာလို့ပြောဆိုထားပါတယ်။ဟိုဘက်ဘက်ကတော့ရင်းနှီးစည်းတွေချဆင်းစီဖို့ရည်ရွယ်ပြီးနေ့စဉ်ရင်းနှီးစည်းစီပေပါနောက်ထပ်တက်တန်းတူထုတ်လုပ်ဖို့ပြီးခဲ့တဲ့လတည်းမှာပဲသဘောတူထားကြပါတယ်။ ပြည်တွင်းထံကနေအမေရိကန်ပြည်သူလွတ်လပ်ရေးရယူခဲ့တဲ့၂၄၀နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တဲ့မနေ့ဇူလိုင်လ၄ရက်နေ့မှာတော့နိုင်ငံတော်မှာပျော်ပွဲရှင်ပွဲတွေအလှပြချစ်တဲ့ပွဲတွေကျင်းပခဲ့ကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့သမ္မတကရော်တို့လည်းမီးရှို့မိပန်းပစ်ပေါက်တာကိုအင်ဂျီရိုမောဝါကနေကြီးရှုအားပေးခဲ့ကြပြီးလွတ်လပ်ရေးနေ့အားလက်ရက်ကိုဆင်နွှဲခဲ့
ဒီနေ့ကတော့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 
ဖွဲ့ဝင်တွေအားလုံးကိုကျေးဇူးတင်တယ်လို့သမ္မတထရန့်ကပြောဆိုခဲ့ပါတယ်။နယူးယောက်မြို့မှာတော့လွတ်လပ်မှုတင်ခဲ့တာဖြစ်တဲ့လစ်ဗာတီရုပ်တုဘော်ကိုဆန္ဒပြသူတို့ကတွေ့တွေ့သွားပြီးတော့ပြန်မစင်းဘူးလို့ပြောနေတာကြောင့်လစ်ဗာတီရုပ်တုကိုလာရောက်ကြတဲ့ဧည့်သည်တွေကိုရှင်းလင်းခဲ့ရပါတယ်ရှင်။ ထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့မတ်သိငီထိုက်သူပြောပြပေးခဲ့တာပါ။အခုဆက်ပြီးသတင်းလွှာတွေကိုထုတ်လွှင့်ပေးပါမယ်။ရခိုင်ပြည်နယ်ရေးနှင့်ပတ်သက်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းကိုဖီအာနန်ဦးဆောင်နဲ့အကြံပေးကော်မရှင်ရဲ့အကြံပြုချက်တွေကိုအကောင့်ထည့်ဖော်ရမှာတိတာထင်ရှားတဲ့တိုးတက်မှုတွေအခုထက်ပိုမြင်ရဖို့လိုနေတယ်လို့ရခိုင်ပြည်နယ်ဆိုင
ကိုဗစ်19ရောဂါရှိတဲ့ပြည်သူတွေကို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 ကိုဗစ်19ရောဂါရှိ
အခုချက်ပို့ပြီးတော့တွေ့မြင်ရဖို့လိုအပ်တယ်လို့ပြောပါတယ်။ဒီရုပ်ပိုင်းဆိုင်ရာမှာလည်းတိုးတက်မှုတွေရှိတယ်။အဲ့တော့ဘာမှမဖြစ်တာလဲဆိုတော့တိုးတက်မှုကိုတော့ကျွန်တော်ကတော့ရှာကြံပြီးတော့အကောင်းမြင်တဲ့ဘက်ကကြည့်မယ်ဆိုရင်တော့ပုံစံစရာတိုးတက်မှုရှိတယ်။သို့တော့ဒီတဲ့ပို့ပြီးတိုးတက်မှုစင်မြန်နှုံးလိုအပ်ပါတယ်လို့ကျွန်တော်အဲ့လိုညွှန်ပါတယ်။အဆိုင်ဝိုင်းနှစ်ခုစလုံးပါပါသူတို့လက်တွေ့မြင်တွေ့ခံစားရမယ်ခံစားမှုတွေကပြည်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 ပေါ်ထွက်မလာတဲ့အပေါ်မှာသူတို့ယုံကြည်မှုတွေပါနေတာရှိတယ်။ဥပဒေနဲ့စောင့်နေတာတွေ့ရတယ်ဗျာ။မျိုးဝါစစ်တွေမျိုးကြီးဆိုရင်လည်းတော်တော်လေးကိုသူတို့ပြုပြမှုတွေလုပ်နေတာကျွန်တော်တို့တွေ့ရတယ်။ကျွန်တော်တို့ဘောက်တော်ထိဟယ်လီကော်ပတာနဲ့တွားခဲ့တာတွေရှိတယ်။လမ်းတွေပါလေဖောက်နေရပါလေတွေ့ရတယ်။ဟိုစခန်းတွေပါလေလည်းကျွန်တော်တို့တွေ့ခဲ့ရတယ်။ဒါရုပ်ပိုင်းဆိုင်ရာမှာတော့တစုံတရာဟိုအရင်ကနေဆိုင်ရင်တိုးတက်မှုတွေရှိတော့ညာလည်းပဲ။တကယ်ကြရကြချင်းလူသားများရဲ့ရပိုင်ခွင့်များနဲ့ပတ်သက်၍
ဖြစ်နေတဲ့ရှိနေတဲ့ဥပမာဆိုရင်ကျွန်တော်သိရတာတွေကလေတချို့ဟိုဒီမှတ်ပုံတင်တွေပဲရသွားတယ်ပုံစံရှိတယ်အဲ့လိုဟာတွေကပေါ်လွင်မလာဘူးလေအဲ့တော့ဟိုလူသားတွေကြားတဲ့ဟိုခံစားမှုမှာအကျိုးလေးတွေဟာပေါ်လွင်မလာရတော့မှာဒီလိုဒီဆောင်တဲ့အပိုင်းပါလည်းနဲ့အားနေနေဖြစ်တယ်လို့ကျွန်တော်တို့အဲ့လိုမြင်နေခဲ့ ရခိုင်ပြည်နယ်ရင်းနဲ့ပတ်သက်လို့ကော်ဖီယာနယ်ဦးဆောင်တဲ့အကြံပေးကော်မရှင်ရဲ့အကြံပြချက်တွေကိုထိရောက်ရောက်အောင်ထည့်ဖို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာအသိုင်းအဝိုင်းကလည်းမြန်မာအစိုးရကိုတိုက်တွန်းနေတာပါလက်ရှိအချိန်မှာတော့တိုးတက်မှုရှိဘူးဆိုပြီးတော့လည်းဝေဖန်နေတာပါဇူလိုင်လ၄ရက်ပုံထူးနေ့ကစစ်ဆန်နိုင်ငံဂျနီဗာကုလသမဂ္ဂဌာနချုပ်မှာကျင်းပတဲ့36ကြိမ်မြောက်လူခွင
ဒီနေ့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 ဒ
ဒီနေ့ကတော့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 
ตัวเนี่ยเข้าแท้ทุกหมดไม่มาอาเนี่ยนี่แต่ว่าเปลี่ยนลาได้ดูดีไม่ใช่เดียวผมมาจะนี่ได้ดูดีกันเลยตัวนี้เนี่ยเนี่ยเราเนี่ยผมมานะเนี่ยเราจะน่าชื่นไหมอันนี้ได้ดีชื่นไหมผมไม่มาอย่างนี้เลยตัวนี้สูงมือดีกันเลยเนี่ยตัวกูโอ้โหอะไรแบบนี้ใช่ไหมแบบนี้จะน่ารักที่จะลองมาดูตัวเราเล็กๆมาบ้างผมแค่ตัวเนี่ยผมไม่อยากดูอะไรดูดีอ่ะที่แรกกูเปลี่ยนมาลาดีเลยโอ้ชิ้นชิ้นกูมา ตัวด้วยอุดมการณ์ที่ทำอะไรมาตัวด้วยอุดมการณ์เนี่ยเศรษฐกิจพอบ้างไม่ได้ลูกจะน้องเทมาร์เอร่าจะเอาไหมลูกจะน้องเทมาร์ยังใครพี่เนี่ยยินเนี่ยพัตตาลูมีมาสุยาบอพี่ยาริการอที่นี่จะชาร์จตัวลานีรับว่าที่ลานั่งสัตว์ตัวเนี่ยกูรักทำการลุยอีกกองสีมาที่กับไปสุนีเวชเซนบาร์เอกามามีมาอีกูเทตินสุนีบุชิดลูยังใครพี่เนี่ยจุนพี่พัวกันเลยลูกคุยชูพามุรีเนี่ยพัตตาลูจะเอาไว้ชิดรีกูที่ยาวยาวยืนอยู่ในบุตรเนี่ยงั้นก็พี่ม
ဒီမှာဆွေးရနေတဲ့ကော်ဖီယာနန်ကော်မရှင်ရဲ့အစံပြုချက်တွေကိုအကောင့်ထဲပေါ်ဆောင်ရွက်နေပြီးကုလသမဂ္ဂအပါအဝင်နိုင်ငံတကာနဲ့လည်းပူးပေါင်းဆောင်ရွက်နေတဲ့အကြောင်းနဲ့ဒုက္ခသည်တွေပြန်လည်လက်ခံဖို့ကိုလည်းသူတို့ဘက်ကစဉ်သင့်ပြင်ထားပြီးဖြစ်တဲ့အကြောင်းပြောဆိုထားပါရဲ့ရှင် မကင်ဖြူထွေးဆက်သွယ်မြင်းမြန်ထားရပါအခုဆက်ပြီးထုတ်လွှင့်ပေးမယ့်သတင်းဆိုမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာလုံခြုံရေးတပ်ဖွဲ့ရဲ့နယ်မြေရှင်းလင်းရေးဆောင်ရွက်တဲ့နောက်ဒုက္ခသည်တိမ်းနဲ့ချီဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ဝင်ရောက်ခိုလုံခဲ့တာအခုဆိုရင်ဆယ်လကျော်လာပါပြီကိုဝန်ပါလာတဲ့ဒုက္ခသည်ရိုဟင်ဂျာမျိုးသမီးတွေဟာစခန်းအတွင်းမှာပဲမီးဖွားခဲ့ကြ
ကျွလွန်ခံခဲ့ရတယ်လို့ဆိုထားတာပါလူငယ်တပ်ဖွဲ့တွေအာရမပြည်ချင်းမှုကြောင့်ကိုယ်ဝန်ရခဲ့တဲ့ရိုဟင်ဂျာမျိုးသမီးတွေအတွက်တော့အခုမွေးဖွားလာတဲ့ကလေးငယ်တွေဟာသူတို့ကြုံတွေ့ခဲ့ရတဲ့စစ်မှန်ချမ်းကြီးပွဲရာအဖြစ်အပျက်တွေကိုပြန်ပြောင်းသတိရစရာဖြစ်စေတဲ့အပြင်သူတို့အတိုင်းဝိုင်းကြမှာလဲဘာသာကြားတွေရဲ့စော်ကားခြင်းခံလိုက်ရတဲ့အရှက်ရပွဲလို့ချုပ်မြင်ခြင်းခံကြရ
ကိုနေကိုအခုလိုပြောပြခဲ့ပါတယ်။အဲ့တော့လာကြည့်ကြတယ်။လာကြည့်။အဲ့တော့လာကြည့်ရနေမှာလည်းနော်တနာသူအိမ်မှာမစားနာဆစ်ကတော့မှာဒီလိုကျမခင်ဘုန်းကိုအစာပိုင်းမှာမပြောခဲ့ပါဘူး။ကိုဝင်လေးလာရှိမှာပြောပြခဲ့တာပါ။သူကငါမိမကမွတ်စလင်မဟုတ်သူတွေရဲ့တားကောင်ဖြစ်သွားခဲ့တယ်။ဒါဟာငါအတွက်ကံမကောင်းခြင်းပဲ။လူတိုင်းကလွတ်အောင်ထွက်ပြေးနိုင်ကြပြီမဲ့မင်းကတော့မပြေးနိုင်ခဲ့ဘူးလို
ကိုယ်ဝန်တွေကိုဖျက်ချခဲ့ကြပါတယ်ကိုယ်ဝန်မဖျက်ချပဲကလေးမွေးခဲ့ပြီးတဲ့နောက်သူမရဲ့ခံစားချက်ကိုလည်းကုတူပါလောင်ဒုက္ခသက်ခံတွင်းကရိုဟင်ညာအမျိုးသမီးကအခုလိုပြောပြပါတယ်ဟုတ်သူ့ကိုလည်းသူပြီးပို့သူ့ရဲ့ဒီလိုဟာဒီလိုလည်းမဟုတ်ဘူးကျမဒီကလေးကိုချစ်ချင်ရောင်ပဲဆောင်ခဲ့တာပါရှင်တဲကဒီကိမချစ်ပါဘူးတချို့ကြတော့လေသူတို့မေတ္တာမရှိတဲ့ရင်သွေးတွေကိုတခြားသူကိုပေ
ဒီနေ့ကတော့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 
လိမ္မာဆရာစောကခံရမှုတွေအများပြဖြစ်ခဲ့တယ်ဆိုတာကိုအေဘီသတင်းဌာနကလည်းစုံစမ်းသိရှိခဲ့ရတယ်လို့ဆိုပါတယ်ဒုက္ခသည်တွေကိုအကူအညီပေးနေတဲ့ For us, the largest concern is that these any children born at this time of year may grow up with a stigma attached to them. Safe the Children Apoy Nine, Declivery Nagago, Atanaiso, Atapazo Pisime, Pawinjin Pilao, Kuni Pambu Pinirai. Zonare Yala Chimaro, Siganima, Claim with Pamu Noha, Poma and Etama Shinigabi, Sumpia Dore, Muginza, Ye Drahale, Atoli Neninago, Tuyarelo Sobare, Kuni Kazayu, Nanigaro, Mutmi Etomimaha, Turuko, when Shinid Esura, Siawone Mati, Ponsha Nijarelo, Yusani Jabare. အခုလိုလိမ္မာဆိုင်ရာစောကခံရမှုတွေအပါအဝင်လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့နိုင်ငံတော်အဆင့်စုံစမ်းရေးကော်မတီတရားဖွဲ့မယ်လို့မြန်မာအစိုးရကတော့ကြေညာထားပါတယ်။အဲ့ဒီအဖွဲ့မှာနိုင်ငံသားတအူးပါဝင်မယ်ဆိုတဲ့အပေါ်အတိုက်ခံလို့ဝေဖန်မှုတွေရှိနေပါတယ်။မြို့သမီးတွေလိမ္မာဆိုင်ရာစောကခံရမှုတွေနဲ့ပတ်သက်လို့အခိုင်အမာရှိရင်အချိန်မီတိုင်ကြားနိုင်ပါတယ်လို့လည်းမြန်မာအစိုးရတာ
ဒီဒုက္ခတွေကိုစစ်စစ်ပြီးပြန်လည်လက်ခံသွားမယ်လို့ဂရုပြုထားပါတယ်ဒီအတွက်လည်းဒုက္ခတွေပြန်လည်လက်ခံရေးအစီအစဉ်အတွက် ఇనిజి బంగ్లాదేశ్ నంగనయో కులాతమగనేవా ကိုယ်စုံဝင်နိုင်ပါရှင် VOA ရဲ့ကြာတာပတင်းညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ် VOA မြန်မာပိုင်းရဲ့အစီအစဉ်တွေကို VOA Facebook ဆာမျက်နှာ VOA Burmese News မှာဖတ်ရှုနားဆင်နိုင်သလို VOA ရဲ့အင်တာနက် ဆာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်းဖတ်ရှုနားဆင်နိုင်ပါတယ် အခုဆက်ပြီးသတင်းလွှာတစ်ပုဒ်ကိုတင်ဆက်ပေးပါဦးမယ် ရခိုင်ပြည်နယ်ဘူးတီအောင်မြို့နယ်မေယုမြစ်အတွင်းမှာဇူလိုင်လ၄ရက်နေ့ကကာလတံပိုးကြက်သိန်းပေါင်း၃000ကျော်တံပိုးရှိတဲ့စိတ်ကြွယူသူစီးပြားတွေကိုပိုင်ရှင်မဲအဖြစ်ဖမ်းဆီးမိခဲ့ပါတယ်ရခိုင်ပြည်နယ်အတွင်းဒီနှစ်အတွင်းမှာစိတ်ကြွဈေးတွေတန်းနဲ့ချီမိနေတာဟာရခိုင်ပြည်နယ်ထဲမှာတရားဥပဒေစိုးမိုးမှုအားနည်းနေတာကြောင့်ဖြစ်တယ်လို့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ကသုံးသပ်ပါ
တိတ်ကြွစီတွေကိုအမြောက်အများဖမ်းဆီးမိနေပြီမဲ့ပန်းရှင်မဲတွေအဖြစ်ဖမ်းဆီးမိနေတာကများပြီးတချို့ကတော့တဲဆောင်ပေးသူတွေကဖြစ်တယ်ဆိုပြီးအာဏာပိုင်တွေကဆိုပါတယ်ယူကန်ဒါလေးရက်နှစ်မနက်ပိုင်းကတော့ရခိုင်ပြည်နယ်ဗုဒ္ဓတော်မြို့နယ်အမှတ်3နေကြောင်ရက်တက်ဖွဲ့ကွယ်စစ်ကြောင်းနှစ်ဒုတိယတက်ဖွဲ့မှဦးစီးတဲ့တက်ဖွဲ့ဝင်တွေဟာမေယူမြေတွင်ကင်းလက်နေတော့လက်မှုတော်တွေမှ
Chapare, Dilo Machakanaso Dolo, Yakai Pine Drema, Muya City Pami Niraha, Tiaumri Somomu, Ane Nira Jam Chete Sobi, Yakai Yoda Badiye, Buddha Mune, Pine Lotto Pozle, Utuan Tinga Biovare. ဒီမူရေကျောဆိုတာကျွန်တော်ဥပဒေရှိတဲ့အတွက်ကြောင့်ဥပဒေတန်းရကျွန်တော်အရေးယူမဲ့အားလာတယ်ကျွန်တော်တို့နေကွင်းနေတယ်ဒါတွေကိုစီစဉ်မှုတွေအားနေတယ်လို့ကျွန်တော်တို့မြင်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒါမူရေကျောတွေကဒီဘက်ကိုအမြင့်လို့ကျွန်တော်တို့ဆင်းလာတာလို့ဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရှိမှာဘုရားဥပဒေစိုးမှုအားနေတယ်လို့ကျွန်တော်တို့အဲ့လိုပဲကျွန်တော်ဆုံးဖ
ဒီနေ့တုံးနေဆက်တိုက်ဆိတ်ကြွားစီတဲ့အများအပြားဖန်ဆီးမိနေတာဖြစ်ပါတယ်ဒီထဲမှာစစ်တပ်ကတပ်သားတွေပါဝင်ဆိတ်ကြွားစီတဲဆောင်သူတွေကိုအာဏာပိုင်တွေကအရေးယူမှုတွေလုပ်ခဲ့ပေမဲ့လည်းအထူးကမွေးရေးစေဝါရောင်းဝယ်နေတဲ့သူတွေကိုတော့ဖန်ဆီးမိတာမျိုးတွေကတိတ်မရှိသေးပါဘူးညာတော့အဖြစ်မွေးရေးစေဝါတွေမိတိုင်းမှာပိုင်ရှင်မဲ့တွေဖြစ်နေကြတာများတယ်ဆိုပြီးဒေသခံတွေကတော့ပြောဆို
American Tamra Donald Trump, American yet the Dan Jazzo Mahame Pite, Britain Nangango, Sulaila Sunny Anima Dioma Pipare, Tahatu Dot Tamra Pine, Britain Nangango, Patama's own Jane Dioda Pipime, Dioin Nangan or Kizin or Mahobabu, Bigger Labine Twin, Nanayan Jashigere, a two Gaumon Sessanye, Kaima Murihale, Saint Call Santa Murine, Yinsang Lani Abbey, Luta Maumias Wagale, Tamra Trumye Kizingo, Lamo Tresanapiabu Pin. ဖြစ်နေပါတယ်။ဗီအိုအေသတင်းတောက်ဟန်နရီရစ်ဝဲလ်ရဲ့သတင်းဆောင်ပါကိုကိုရန်နိုင်ငံပြောပြပေးမှာဖြစ်ပါတယ်။အမေရိကန်သမ္မတဒေါနယ်ထရမ့်ဗြိတိန်နိုင်ငံကိုမကြာခင်မှာတွားရောက်မဲ့ခီးစဉ်ကြောင့်ဗြိတိန်နိုင်ငံမှာတော့နိုင်ငံရေးအခြေအနေတွေဟာလှုပ်လှုပ်ရှားရှားဖြစ်နေပါတယ်။သမ္မတထရမ့်ရဲ့အမြင်ကိုစန့်ကျင်ကြတဲ့သူတွေလည်းပို့ပြီးတော့လှုပ်ရှားတက်ကြွလာနေကြပါတယ်။ ဒီခီးစဉ်ပေါ်မှာလန်ဒန်မြို့ကနေကတော့အခုလိုတုံ့ပြန်ခဲ့ကြပါတယ်။ဟုတ်ပါရဲ့။ကျွန်မထွက်ပြီးတော့ဆန္ဒပြမှာပါ။ကျွန်မကအဲ့ဒါလိုဆန္ဒပြလို့ရှိတဲ့လူမျိုးတော့မဟုတ်ပါဘူး။ဒါပေမဲ့သူ့ကိုမကြိုဆိုသင့်ပါဘူး။ I Yeah, I think he should come, I guess, as an ally. It would be good for him to come. ဒီမှာရှိတဲ့လူတွေဘယ်လိုတုံ့ပြန်ကြတယ်ဆိုတာတွေ့ရအောင်ဒီကိုလာပြီးကြည့်တာသူ့အတွက်ကောင်းပါတယ်ဆန္ဒပြတဲ့သူတွေအနေနဲ့သမတ်ထရမ့်ရှိတဲ့အနီးအနားကိုသွားလို့ရမှာမဟုတ်ပေမဲ့လန်ဒန်မြို့မှာတော့ဆန္ဒပြပွဲတွေလုပ်ဖို့ပြင်ဆင်နေကြပါတယ် We don't want a tiny but vocal and quite aggressive minority to be afraid of the wider population. ဒီတိုင်းလူတို့ကိုကိုးစားပြုပြီးပြည်ထောင်နာဝေဘာဆန္ဒပြသွားကြတာပါ။သမတ်ထရမ့်နဲ့ဗြိတိန်ဝင်ကြီးချုပ်ထရီဇာမေရိုနှစ်ယောက်ရဲ့ဆက်ဆံရေးဟာ2019ခုနှစ်ကအင်ဂျီလိုမာတွေ့ဆုံပြီးတော့အဆအကောင်းငယ်တာဖြစ်ပါတယ်။ဒါမဲ့နိုင်ငံခြားနှစ်ပေါင်းများစွာထူးထူးခြားခြား The retweeting of a far-right video produced a storm of conversation in Parliament protests on the street. Leihazon Wadi Apoye video fangu, Tamra Tranga Twitama Pianbi Dinlaitaga, Bali Mandema Chiche Sunya Poloyai Dwabi, Landwe Bomale, Sanapyaradri Psilabade, Biro Uyobaga Dwingoni Apo Kondui Dukame Lupio Bide Che. Iran nuclear the bottom niche got tratare a che, not thing me jagging abe. American Piransu deco, dear when Sayo Sadan a tau tamishive, we out lajare, midazuri a bo, me paduine, tatamidigo, the guerriazi, pit on low dabu, chamakede, do ye muarane, but the bee, media rega, a chiche, weber nijajima, do ga digo laraba. The Ratron Bredingo lare a che, hard, Pamale, Bredinga, Uyoba the Mogagani, Quetrotare a che, pitaja. ဗြိတိန်နိုင်ငံအတွက်အရေးကြီးတဲ့အချိန်ဖြစ်နေပါတယ်။ဗြိတိန်နိုင်ငံအနေနဲ့ဥရောပသမဂ္ဂကနေထွက်လိုက်ပြီးတဲ့နောက်အမေရိကန်ပြည်ထောင်စုနဲ့ခိုင်မာတဲ့စီးပွားရေးနဲ့လုံခြုံရေးဆိုင်ရာဆက်ဆံရေးတွေထားရှိနိုင်ဖို့ကအနာဂတ်မှာအောင်မြင်မှုတွေရဖို့အတွက်ရေးပါတဲ့အချက်လို့ရှုမြင်ထားကြောင်းဒေးဗစ်ဆာဂျန်ကပြောပါတယ်။ In an era of Brexit, we need to be building alliances around the globe and there is no strong alliance ဗြိတိန်အနေနဲ့ဥရောပသမဂ္ဂကနေနှုတ်ထွက်လိုက်ပြီးတဲ့နောက်ကျွန်တော်တို့အနေနဲ့လည်းကမ္ဘာတဝန်းမှာမဟာမိတ်တွေတည်ဆောက်ဖို့လိုပါတယ်။ ကျွန်တော်တို့ရဲ့မဟာမိတ်တွေထဲမှာအမေရိကန်ပြည်ထောင်စုတဲ့ခိုင်မာအားကောင်းတဲ့မဟာမိတ်မရှိပါဘူး။ဒါမဲ့လည်းသမ္မတထရမ့်အနေနဲ့ဗြိတိန်နိုင်ငံဘက်ကလို့လာလို့ဦးစားပေးမှုမျိုးထားမလားဆိုတာကတော့မေကွန်းထုတ်စရာဖြစ်တယ်လို့လက်စလီဗင်ဂျမိုရီကပြောပါတယ်။သမ္မတထရမ့်ရဲ့လန်ဒန်ခီးစဉ်ပြီးပြီးချင်းမှာပဲသူဟာဘရပ်ဆောမြို့မှာချင်းပါမယ်နေတိုးညီလာခံကိုသွားအောင်မှာဖြစ်ပါတယ်
Leslie Venjamuri ga thong thap ba de. Lan na myo ma lu thong maung mya soa lan maw thwat san na pya bo lou ni da ne a mya. Di khi sin paw na nai ngan lo ma le lu a mya ga sait wan da sa ne saung chi ni ja ba de khmyar. Ko yan nai pyo pya pi kae ya ba.VOA ရဲ့ထုတ်လွှင့်နေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်ကြံပြုလွှာတွေပေးပို့လိုတဲ့သောတာရှင်တွေနားဆင်လို့တဲ့တေးသချင်းတွေတောင်းဆိုလို့ရဆိုရင် VOA ရဲ့ email လိပ်စာ burmese@voanews.com ကိုပေးပို့နိုင်ပါတယ်။အခုဒုတိယပိုင်း나이ဝက်မှာထုတ်လွှင့်မဲ့အပတ်စဉ်ကဏ္ဍတွေဖြစ်တဲ့ကျမ်းမာရေးကဏ္ဍ၊ဥအောင်ခင်ရဲ့မြမအရေးသုံးသပ်ချက်နဲ့တိုင်းရင်းသတင်းလွှာကဏ္ဍတွေကိုစောင့်မျှော်နားဆင်ကြပါအောင်ရှင်။
VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနှာစင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့တိုင်းဒို19 25 32နဲ့စနေတနင်္ဂနွေမှာတိုင်းလက်မီတာ190ကပါခန်းယူနားဆင်နိုင်ပါတယ်။ဒီည9နာရီအစီအစဉ်ပြပြချင်းည10နာရီမှာတိုင်းဒိုမီတာ25 32နဲ့တိုင်းလက်မီတာ190ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာ kilohertz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာညချမ်းပါရှင်တောတာရှင်တို့အခုနားဆင်နေရတာကတော့ VOA မြန်မာပိုင်းစီစဉ်ရဲ့ကြာတာပိုင်းတင်ညာပိုင်းထုတ်လွှင့်ချက်တွေပဲဖြစ်ပါတယ်။လိုင်းဒိုမီတာ25 32နဲ့58တို့ကနေထုတ်လွှင့်ပေးနေပါတယ်။အခုဒုတိယပိုင်းနိုင်ရွယ်အစီအစဉ်မှာကျမ်းမာရေးခန္ဓာနဲ့အတူဥအောင်ခင်ရဲ့မြမအရေးသုံးသပ်ချက်မှာတော့လုံခြုံရေးရှင်တွေကအစိုးရကိုအယုံကြည်မရှိလို့အခုမဆောင်တာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဘာလုံငန်းမှမပြပဲအပြည့်စုံကိုနောက်ပိုင်းမှာထုတ်လွှင့်ပေးသွားဖို့ရှိပါတယ်။ဒါ့အပြင်တိုင်းရင်းသတင်းလွှာကဏ္ဍတွေကိုလည်းနားဆင်ရဖို့ရှိပါတယ်။အခုတော့ဒီတစ်ပတ်ကျန်းမာရေးကဏ္ဍမှာမြန်မာနိုင်ငံမှာတပ်ငယ်မတရားပြုကျင့်ခံရမှုတွေများလာတယ်လို့မှတ်တမ်းသတင်းတွေထွက်လာတာကြောင့်ကာကွယ်နိုင်ရေးအရေးကြီးလာပြီလို့ကျန်းမာရေးပညာရှင်တွေကသတိပေးနေပါတယ်။ဒီတပ်ငယ်လိမ်ပိုင်းဆိုင်ရာမတရားပြုကျင့်မှုတွေကဘလို့အနေထားတွေမှာအဓိကဖြစ်ရပြီးဘလို့ကာကွယ်သင့်ပါတယ်လဲ။ဒီအကြောင်းကိုမြန်မာနိုင်ငံဆရာဝန်များအသင်းရဲ့အထွေထွေယောဂါကုဆရာဝန်များအဖွဲ့ကဒေါက်တာမြင့်ဦးကိုကိုဝင်းမင်းကမေးမြန်းတင်ပြထားပါတယ်။ Okay, ဒေါက်တာမြင့်ခင်ဗျာ။ကျွန်တော်တို့ဒီကလေးသူငယ်အရွယ်တွေပေါ့နော်၊လိမ်ပိုင်းဆိုင်ရာမတော်တရားပြုကျင့်မှုတွေ။ဒီနေ့အဖြစ်ဒီကလေးငယ်မတည်မှုတွေပေါ့ဆရာနော်။ဖြစ်တဲ့အနေအထားကမြန်မာနိုင်ငံမှာတစ်နှစ်ပြီးတစ်နှစ်ပေါ့နော်။များလာတဲ့အနေအထားအမှတ်တမ်းတွေမှာတွေ့ရှိနေရပါတယ်ဆရာ။အဲ့ဒီခါကျတော့ဒီဖြစ်နေတဲ့အနေအထားကဘယ်လောက်ထိနောက်ဆုံးဖြစ်နေလဲဆရာ။ဟိုနေ့စဉ်ကျွန်တော်သတင်းတွေမှာပေါ့နော်။ကျွန်တော်ပြမှုမဲ့သတင်းတွေတွေဟောတခြားကုနာသတင်းကြတဲ့ဒီမှာပေါ့ဒီလိုကလစ်ငယ်နိုင်မှုဆိုင်ရာစော်ကားဟုတ်တော့ကလစ်ငယ်မရင်းဘူးပေါ့နော်။ဒါကြီးတော့မင်းများဖြစ်လာတော့ကျွန်တော်လူမှုဖွဲ့စည်းရာနဲ့တောင်ဆန္ဒပြရာတောင်ရှိတယ်။ဒီလူတွေကိုတည်တံပေးပါဆိုတာမျိုးတွေမှာတော်ရီမှာဖြစ်တယ်ပေါ့နော်။အဲ့တော့ကဘာတမွန်ကြည့်လိုက်ရင်လည်းဒါတွေကရှိနေတော့မယ်။မင်းကလေးကဆေးရကန်လုံးတွေဟာဒီလိုမျိုးလူကြီးတွေရဲ့သမှုသူတို့ချင်းချင်းလိမ်မှုပိုင်းဆိုင်ရာမတရားပြုကျင့်ခံရတယ်လို့ခံယူကြရတယ်ပြရတယ်။မင်းကလေးကလားဟုတ်တော့မဟုတ်ဘူးတချို့ယောက်ျားလေးတွေရှေ့ရကန်တုန်းကတော့ယောက်ျားလေးတွေလို့ပြောတယ်။ပထမတော့မတော်တရားအဲ့ရနေမှကျွန်တော်မတိန်ချင်တဲ့အထိကလေးငယ်လေးရဲ့ပြည်စည်းလေးအပေါက်ဆဲကိုမတရားထိုးသွင်းတာကြီးပေါ့နော်။အဲ့လိုထိတာရရပြောတော့လူတတ်မှုတွေအထိတော့ကျွန်တော်ဒီမှာကြားနေရတယ်။ဟုတ်ကဲ့ဆရာအဲ့တော့ဒါကိုကာကွယ်နိုင်ဖို့အတွက်ဆိုလို့ရှိရင်ဒီပရိသတ်ချင်းကိုခံရတာလေအများစုကကလေးတငယ်လေးပေါ့ဆရာနော်ဘလုံးနေထားတဲ့မှာဖြစ်တာများလေဆရာကြီးအများစုကတော့ဒီဒီကိုမောင်နှမအခုကလေးတငယ်လေးမှုဆိုင်ရာစော်ရမှုဆိုတာကိုသွေးရင်းသားရင်းဦးလေးကနေပြီးတော့ကလေးကိုလုပ်မယ်အကူကြီးကနေပြီးတော့ကလေးကိုလုပ်မယ်ပြည်သားစုတွေကဟာလေပေါ့နော်ကိုနဲ့ရင်းနှီးပြီးသားအဲ့ဒါတွေက60ရာခိုင်နှုန်းလောက်ရှိတယ်ကျန်တဲ့ဒစိမ့်ဆိုတာကတော့100ရာခိုင်နှုန်းအောက်ပါပဲရှိတယ်ကျွန်တော်အများစုကကိုတိတ်ပြီးသားလူနဲ့ကလေးကိုထည့်ပေးလိုက်တယ်။ကိုယ်အိမ်ကလူတရားလဲသူချိန်လို့သားချင်းအိမ်သွားလေတဲ့အချိန်မှာကိုယ်ပထွေးရလုံမယ်အကူကလုံမယ်မောင်တဝမ်းခွဲရလုံမယ်ဦးလေးရလုံမယ်အဲ့လိုမျိုးတွေပေါ့နော်။ကလေးကိုသွားပြီးတော့စက်ကကလေးလှမ်းပြီးခိုင်တာတွေစရင်လေးပုတ်တယ်နန်းနဲ့နှခဆုပ်တယ်ဒီလိုမျိုးညာဆိုင်ဒါရီကလိမ့်မှုဆိုင်ရာမတော်မတရားတွေမှာပါတယ်။ကလေးတင်ငယ်ဆိုတာကသူ့ရဲ့သဘောတူညီမှုဆိုတာပြီးလို့မရဘူးလေ။ကျော်ကလေးဆိုတာမြူဆွဲလို့ကောင်းတယ်။ကျော်ကြေခေါ်သွားမယ်ရုပ်ရှင်ပြမယ်အိမ်ကြီးလေးဝယ်ပေးမယ်စာအုပ်ကလေးဝယ်ပေးမယ်အယုတ်လေးဝယ်ပေးမယ်မုတ်ချွေးမယ်ဆိုတာမျိုးနဲ့ညာပြီးတော့ကင်တွေတာလေမိမိရဲ့လေရင်ကားကိုကလေးကိုကင်ခိုင်းတာလေတော့မြင့်ညမ်းတဲ့ဓာတ်ပုံလေးပြရတာလေဒီလိုမျိုးပါလောင်စီယုံတာပေါ့နော်အဲ့ဒီကနှခမ်းလေးကိုဆုပ်တာလေဒီလိုကနေမဲ့မရင်းမှုမမြောက်ပေမဲ့လေဦးနာပြောသလိုစိတ်မှုဆိုတာဆော့ဆော့ကားမှုကို child sexual abuse ဆိုတာမမြောက်ရလေဒါလည်းရသောမှုပဲအဲ့ဒီကနေမှဆင်းသက်ပြီးတော့အတင်းအကျပ်ထိုးသွင်းတော့ခံရတယ်ပါလေ။ရ။အဲ့ဒီကနေမှကလေးရတဲ့အသိဉာဏ်ရှိလာတဲ့ခါကျတော့ဒီကလေးတွေကကိုယ်ဝန်လေးရှိလာနေလေအရွယ်ရလာတယ်။အဲ့ကလေးကပြန်ပြောမှဆိုလို့ကလေးကနှုတ်ပိတ်တာနေတခါလေကုနာလူသားမှုတွေဒီကျွလွန်ကြတာပေါ့။ပြောတချို့တော့ခွန်ကြီးတွေပေါ့နော်။ဒီကလေးတွေကိုစာသင်ပေးရင်းနဲ့
ပြောချက်တွေကလည်းဝင်ရမယ်ပြီးတော့မဆလုပ်ရမယ်ဆိုပြီးတော့အဲ့လိုကနေဒီကလေးငယ်တွေကိုမရင်းကျင်ပြီးတော့မိဘတွေတိုင်တာတွေလည်းဟိုဟာဒီမှာပေါ်လာတော့ဘာပဲပြောပြောအရင်နဲ့ဆိုင်တော့အများကြီးဖြစ်လာတယ်ဟုတ်ကဲ့ဆရာအခုလို့ဒီတီချွန်ပီတာပေါ့နော်သူတွေနဲ့ဒီအဓိကဖြစ်ရတာများတယ်ပေါ့နော်ကိုကယုံကြည်ပီတာသူတွေဖြစ်တဲ့အတွက်ဒီကာကွယ်နိုင်မှုအတွက်ဆိုရင်ဆိုင်မိဘတွေအနေနဲ
ဒီကလေးတွေကဖိတ်ရအောင်ရောပနဲ့ဖိတ်ရတဲ့ကုသမီပရိန်တန်ကျင့်တာတွေတောင်မှမူယူပြီးတော့เนาะဆရာကြီးမှာဖြစ်ပြနေတာဆိုတော့ဒါရင်ဘုရားဆိုတာကမိခင်နဲ့သမီးအရင်လောက်တာနေတယ်မှာစိတ်ချတယ်သဘောမျိုးရှိတာပေါ့เนาะအဲ့တော့ကလေးတွေကိုငယ်ရွယ်တွေကသင်ပေးထားမှာဒါတွေကလင်းငါဟာရှက်ရှက်အဲ့ဒါကတော့ကျွန်တော်ချူးလေး ဒီလိုမျိုးကလေးတွေအဲ့ဒီဟာကြာသူများရဲ့ခိုင်မှုမဟုတ်ဘူးတော့ဖုံးထားမှာဘလူးပဲလာကနေလေသူများတိုင်တွယ်နိုင်ငံတကာချက်ချင်းလူကြီးတွေကိုပြန်လဲတိုင်ကြဖို့ပေါ့နော်ခလေးငယ်လေးတွေနားနေတဲ့အရွယ်ကစပြီးတော့တင်နေတာသူ့ကိုသူကကွယ်နေအောင်တည်အောင်ပေါ့နော်ဟုတ်ကဲ့ဆရာကြီးအဲ့တော့ဒီနေရာမှာမိဖတွေအနေနဲ့ဆရာကြီးဒီခလေးတွေအနေနဲ့အခုလိုမျိုးဒီမတရားပြုရှင်တာမခံအောင်ပေါ့နော်အတက
ကိုယ်နဲ့ကိုဒါတွေကိုပြန်လဲတိုင်ကြားဖို့ပေါ့နော်အဲ့ဒါကိုနေကြပေးရမယ်သူတို့ကလည်းအပြုမခံဘူးပေါ့နော်အဲ့ဒါမိဘတွေကို ခလီးတင်ရီကိုရှုရခလီးတော်တော်မယုံနဲ့ပေါ့ဒါတွေကရှိသေးတာပေါ့နော်အဲ့ဒါမှမဟုတ်ကျွန်တော်ကြုံနေရတဲ့ခါကျတော့ ဒီပြည့်သူတို့နိုင်ငံတွေမှာဆိုလို့ရှိရင်ဒါမျိုးပြုမှုကျွလုံပြည့်ရလို့တရင်ဖြတ်လိုက်တာပေါ့နော်တရက်ကွက်ထဲမှာပြည့်ပြန်ဒီလူတွေကိုကျွန်တော်ရှောင်ရှားဖို့ပေါ့နော်အဲအဲ့လိုမျိုးပေါ့ရှုပ်စီရုပ်နေအောင်ကျင်ညာရှိတယ်အဲ့လိုမျိုးဆိုရင်တော့အကမခံတာတချို့ဆိုလို့ရှိရင်အော်စတြေးလျလိုနိုင်ငံမျိုးကြတော့ကလေးတွေကိုတပ်ပုံမရရဘူးလေမိဘနဲ့မရှိကလေးတယောက်ပဲရှိနေချိန်မှာကျွန်တော်လူတစ်
ဆိုတော့ဒီကန္နန်ထားတယ်ကျွန်တော်နိုင်ငံမှာတော့အဲ့လိုမရှိသေးပါဘူးတချို့ဟိုတယ်တွေမှာစာလိုက်ကတ်ထားတယ်အဲ့ဒီများကလေးများခေါ်မလာရင်လို့ပါလို့ပေါ့လေအဲ့ဒါလေးကျွန်တော်တွေ့ရတာပေါ့နော်အဲ့ဒါမူရီနဲ့ကျွန်တော်တို့ကာကွယ်နေတဲ့အနေအထားလေးရှိပါတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကဒီကလေးငယ်တွေနဲ့ဟိုအမျိုးသားပေါ့နော်တိချာတွေပဲဖြစ်ဖြစ်တစိမ့်ပဲဖြစ်ဖြစ်နှစ်ဦးချင်
ဒီကလည်းမဟုတ်ဖွဲ့စည်းရတယ်လို့ပြောရတယ်ဒီလူမျိုးတင်ကြားတာတွေအပြင်ကိုကျွန်တော်ဆောက်ရှောက်ပြပေးပေါ့နော်အဲဒီလူမျိုးဓာတ်မှုလည်းကျွန်တော်ဒီလိမ္မာပင်ညာပြီးအဖွဲ့တွေအဲညာကြီးပါလာတာဒါတော့ဒီခရီးတဲ့ငယ်တွေကိုမရင်းကျင်တာဆိုရင်ပြီးစားကျွန်တော်ပြည်တန်ကြီးကြီးချဖို့လို့ပါလို့ဟိုတောက်ဆုံနေကြတာလေဒါမျိုးတွေကျွန်တော်ညော့နေသွားအောင်လုပ်တာရရှိတတ်ပါတယ် အများစုထင်ရမှာလေမရင်းသက်ငယ်မရင်းသက်ငယ်မရင်းနဲ့ပို့ပြီးတော့မဖြစ်ခင်မှာပို့ပြီးတောက်ဆိုကတက်ငယ်ဒီကိုစက်လေးမှုဆိုင်ရာစော်ကားမှုကတချို့ပုံတွေပြတာချက်ဘောက်တွေပေါ်တခါကျတော့တက်ပုံတွေကတော့တယ်လီဖုန်းလေးနဲ့ရော့ဆိုပြီးပြောရင်းပြောရင်းနဲ့နှုတ်ရင်းတိုင်ရင်နဲ့ဒီသင်းသွင်းတာအဲ့ဒါမျိုးတွေကတော့အားလုံးကအဲ့ဒီအစိုက်မမိဘူးမမိထားဆင်ရင်ဘူးပြင်းပြင်းထန်ထန်နှိပ်ခုပ
Co-women season ten set at Jamai season be now maro. Uang King and Yamai don't touch a good Nasiavame. A con saw Yamet down go muni Ludanzaka at the ball pop be me. Yama suya yare a con wing with her. A lune pavare. Daja a con gown a better at Yanya be season lobby. Pidure young chila on Lodaga, bo tea of jang. Uang King at Yetabi, Gunya we on it to Tim Tavare. ဆိုရကိုပေးစီရရှိတဲ့အခွန်မပေးဘဲတိတ်ရှောင်နေပြီးရေကိုအေးယူပြီးစနစ်တကျအခွန်ကောက်ယူဖို့မေလ၁၉ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ပြည်သူ့တော်အစည်းအဝေးမှာဆွေးနွေးသွားကြပါတယ်အခွန်ဆောင်ရမှာကိုပြည့်ရသားနဲ့ရှောင်နေတာပြည့်လို့ပညာပေးစည်းရုံးတာမျိုးမလုပ်တော့ဘဲဥပဒေအတိုင်းတိတိယောက်ယောက်အေးယူဖို့ပြောဆိုကြပါတယ်
လုံငန်းရှင်တွေကအစိုးရကိုအယုံအကြည်မရှိလို့အခုမဆောင်တာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဘာလုံငန်းမှမပြဘဲချမ်းသာနေသူတွေကိုလည်းစစ်ဆေးပြီးအခွန်ကောက်ယူဖို့လိုအပ်တယ်လို့အကြံပေးကြပါတယ်ဦးသိန်းစိန်အစိုးရလက်ထက်ကလည်းမှတ်ပုံတင်ထားပြီးအခုမဆောင်တဲ့ကုမ္ပဏီတပေါင်းကျော်ရှိကြောင်းသိရပါတယ်ကုမ္ပဏီအပြည့်မှတ်ပုံတင်ထားပြီးမှအလုံးမလုပ်တဲ့ကုမ္ပဏီတွေလည်းဒီထဲမှာပါဝင်နိ
Ubregu, the South Mala, Nasashiani Matobiamale. In a Rizoya Tela, the South Sekune, Mala, the Yenima, a Kuanka Ubri, Pietam Yamade. Erina, a Kuansaya Chinaza, Sadongu, Topiambi, the South Sashi, Mala, Tonsa Yenima, a Kuanka Ubregu, Pietan like Bade. Tabime Ubri, Piatanai, Yadin Yaride, a Kuankau, Jali Melo. Ama Makanai Mau, a con gausura, suyane, biduluru ja tashide, Lumu Badenian, the Bordun yet a coup pianidamo, Abiana, Tawon, Tibo Lujau, Majamiga Towide, Asia Foundation Sarama, Popia Tavare, a con gausaya, bidu the Borago, James Owene, Hema Tonoga, Tempia Tara Pibare, Yango Pane, Downjiga, Mudu Muda, Tatong Liago, Mimian Sonambi, A corne but the dead ruined the Borarigo, Popia Taraba. Yangonanga Tibane, Isha Foundation, Lo, Pudre Towide, the town Sakon, Nubia Luni Mu Boa, Sitamba, a chaladigo, Chikambi, Ye Darare, a con accounte, Pidu Amien, Saran Chipare. Tainu Bidara, a con sambo, Tawan Hidro, Soyagale, a chigan, one song long one, low people, Lubade. Now you mean, Yamati Maro, Napasalonga, Tawin Machis Lupini Vade. The sound such as second Banda Nima, a compamana, tampi as the Tolomuye, Chow Yaganunga, Shiva, a lot of women she then Nanganima, Sayaganunga, Nasayaganunti, a conyaja de tre, Yamayare Pamanaha, a long name, Vare. When we go on to a lungangone, Pirigone, Padate, Pidu, the Borago, Sarama, Popiati, a cow compo, Sivoy Lungangine, Chile Ludu Tashi, the Boraguro. Chandler Tavare. When we go, when we anemia like pee, Pidwe a con Uzitanaga call you bade. A little maziga yare a congo. Comediga, Pidwe a con Uzitanago, Reb young Piavare. Damet, a new wing we, they nasay, Alma, she do reha. Wing we can look quaint, Yavare. They nasay, Jolayan, the Chibi, Domian call you damo. Wing we yen a sang, I yag, I know tea call you bade. ကုန်းတွဲလုံငန်းကုံကတော့စားသုံးကုံရောင်းရံငွေနဲ့ဝန်ဆောင်မှုကရတဲ့ငွေအပေါ်စီးကြက်တဲ့အခွန်ဖြစ်လို့ရေဦးရအားဖြင့်စားသင့်ငွေရဲ့ငားရာဂိုင်နှုန်းကောက်ခံပါတယ်ကုန်းတွဲလုံငန်းကုံကိုနိုင်ငံအတော်များများမှတပြင်းညီကောက်ခံလေးရှိပါတယ်မြန်မာပြည်မှာတော့မြို့ပြလုပ်ငန်းတွေမှာသာစီးကြက်ပြီးပြည်သူရောင်းဝယ်မှုမှာကောက်ခံလေးမရှိပါဘူးကိုယ်ပိုင်အိမ်ကြီးနဲ့အိမ်ကြီးငားရရင် ပေးရမယ့်ကြတဲ့ဝင်ငွေကုန်ရဲ့ဆေးရဂိုင်းနှုန်းဟာပစ္စည်းကုန်ဖြစ်ပါတယ်။မင်းမြန်ခံရသူ90ရဂိုင်းနှုန်းကျော်ဟာဝင်ငွေကုန်ကိုကြားပူးကြပြီး90ရဂိုင်းနှုန်းဟာကုန်တွယ်လုပ်ငန်းကုန်ကိုတည်ကြပါတယ်။ပစ္စည်းကုန်ပေးသူဦးရေကတော့နေရာဒေသကိုလိုက်ပြီးအနည်းနဲ့အများရှိပါတယ်။ရန်ကုန်မှာ90ရဂိုင်းနှုန်းကျော်ရှိပြီးတောင်ကြီးမှာ30ရဂိုင်းနှုန်းလောက်သာရှိပါတယ်။အခွန်မဆောင
နဲ့အခွန်ငွေကိုအစိုးရကဘယ်လိုတုံးဆွဲတယ်ဆိုတာကိုမင်းမြန်ခံရသူ90ရာခိုင်နှုန်းကသိကျင်ကြပါတယ်အခွန်ဆောင်ရမယ့်တာဝန်ကိုအများစုကနားလည်ကြပါတယ်ဒါကြောင့်အခွန်ဆောင်ဖို့တာဝန်ရှိကြောင်းအစိုးရဘက်ကပြောဆိုနေတာဟာအကျိုးမရှိဘူးလို့ဆိုပါတယ်အခွန်ဆောင်ခြင်းလာအောင်ရှင်းလင်းတင်ပြပြီးပြည်သူလူထုယုံကြည်လာအောင်လုပ်တာကပိုပြီးတည်ရောက်တယ်လို့ဆိုပါတယ်ကျေးလက်လူဒန်းစားဟာအခွန်ဆောင်ရတာကိုသဘောကျဖို့မရပါဘူး။မြို့နေလူဒန်းစားကတော့အခွန်ဆောင်မှုကိုမဆန့်ကျင်ပေမဲ့အစိုးရကမယုံမကြည်ဖြစ်နေပုံရပါတယ်။အခွန်အခောက်ဆိုင်ရာသတင်းအချက်အလက်တွေကိုပြည်သူလူထုကသိလေလေအစိုးရနဲ့ဆက်ဆံရေးကောင်းမွန်လေလေမှုပညာပေးတာပိုပြီးတင့်တော်ကြောင်း James Owen နဲ့ Heyman Thun တို့ရဲ့အခွန်ဆိုင်ရာပြည်သူသဘောထားစာရမ်းမှာဖော်ပြထားပါတယ်ခင်ဗျာ။ကိုညာဝင်းအောင်ကိုညီတင်ဆက်ထားတဲ့ဥအောင်ခင်ရဲ့မြမအရေးသုံးသပ်ချက်ကိုနားဆင်ကြရတာပဲဖြစ်ပါတယ်။
ကျွန်တော်ရှင်များရှင်ထိုင်းနိုင်ငံကလိုက်ကူတစ်ခုထဲမှာပျောက်သွားတဲ့လူငယ်ဘောလုံးစိတ်ဝင်တွေကိုနိုင်ငံဆောင်တဲ့ပူပေါင်းပြီးအတိုက်အခံကျူးကျန်စာပွေခဲ့တဲ့အတွက်ထိုင်းစိုးရကိုအများကအသိမဲ့ပြုခဲ့ကြပါတယ်။ကယ်ဆယ်ရေးလုပ်ငန်းတွေကိုစိတ်ဝင်စားစောင့်ကြည့်နေကြတဲ့မြန်မာနိုင်ငံသားတွေကြားမှာလည်းကိုတိုင်းပြည်မှာဒီလိုအဖြစ်မျိုးနဲ့ကြုံရရင်ဘယ်လိုနေမလဲဆိုပြီးတော့လ
Myanmar စူရာရီကို VOA မြန်မာဝိုင်းရဲ့စနေနေ့ညတိုက်ရိုက်လေးတိုင်းအစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်။ပါဝင်ဆွေးနွေးမေးမြန်းလိုသူတွေအနေနဲ့ VOA ရဲ့ဖုန်းနံပါတ် 1-232-382-999 လေးကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုချွတ်တင်ပေးပို့ထားနိုင်ပါတယ်။ကိုယ်တိုင်မပါဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ပဲဖြစ်ဖြစ်အသံဆိုင်နဲ့ပဲဖြစ်ဖြစ် VOA ရဲ့အီးမေးလ်လိပ်စာ burmese@voanews.com ကိုချိုတင်ပေးပို့ထားနိုင်တယ်လို့ VOA ရဲ့ Facebook စာမျက်နှာမှာလည်းမှတ်ချက်တွေချိုတင်ရေးသားပေးပို့ထားနိုင်ပါတယ်။စနေနေ့ကတိုက်ရိုက်လေးလိုက်စီစဉ်ကကြိုဆိုပါရစေ။စနေနေ့တိုက်ရိုက်လေးလိုက်စီစဉ်မှာပါဝင်ဆွေးနွေးကြဖို့ထပ်မံဖိတ်ခေါ်အပ်ပါတယ်။အခုတော့တိုင်းရင်းသတင်းလွှာကဏ္ဍကိုအလှည့်ပေးကြအောင်ပါရှင်။ပတ်စဉ်တင်ဆက်သွားမယ့်တန်ရင်တည်င်းလွာကကြေဆိုပါရယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါရယ်မင်္ဂလာပါရှင်ကျမကအာမီပါဖီဝါဝိုင်းတို့သားတွေတင်ဆက်ထားတဲ့ဒီတစ်ပတ်တန်ရင်တည်င်းလွာမှာနားဆင်ရမှာတွေကတော့ရခိုင်ပြည်နယ်အစိုးရအဖွဲ့စည်းဝါးရေးဝင်ကြီးဦးကျော်အေးသိန်းကိုအရေးယူဖို့အစိုးပြည်နယ်လွတ်တော်ကမဲခွဲဆုံးဖြတ်ရာမှာရှုံ့နိမ့်ခဲ့ပါတယ်။ခရီးနီသမိုင်းကြောင့်နဲ့ဗိုလ်ချုပ်ကျေးရွတ်တိဆောက်တဲ့ကိစ္စကန့်ကွက်ဆိုင်ရွက်ဖြန့်ဝေသူတွေကိုအစိုးရကတရားစွဲဆိုလိုက်တယ်ဆိုတာနဲ့လက်ဆက်တရားစုပင်လုံးညီလာခံတတိယအစည်းအဝေးကိုလာမယ့်ဇူလိုင်လ17ရက်နေ့ကစပြီးကျင်းပသွားမယ့်အကြောင်းတွေကိုကြားကြရမှာပါရှင်။ကျမကနန်းဟောင်ပါရှင်တည်င်းတွေကိုနိုင်ကိုအိမ်နဲ့အတူတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်အစိုးရဖွဲ့ဗန္ဒာရေးအခွန်စီမံနဲ့စီးပွားဝင်ကြီးဦးကျော်အေးသိန်းကိုစီမံကိန်းတွေအကောင့်ထဲဖော်ရမှာဥပဒေကပေးအပ်တဲ့တာဝန်တွေကိုကျေပြွန်စွာမထမ်းဆောင်နိုင်ဆိုတဲ့ဆွဆွဲချက်နဲ့အရေးယူဖို့ပြည်နယ်လွတ်တော်ကမဲခွဲဆုံးဖြတ်ရမှာအဆိုရှုံးနိမ့်ခဲ့ပါတယ်အဲ့ဒီအဆိုကိုလွန်ခဲ့တဲ့ဇွန်လ29ရက်နေ့ကမဲပေးပိုင်ခွင့်ရှိသူ44ဦးရှိတဲ့ရခိုင်ပြည်နယ်လွတ်တော်ကမဲခွဲဆုံးဖြတ်ခဲ့ရမှာထောက်ခံမဲ25မဲကန့်ကွက်မဲ၉မဲနဲ့ပယ်မဲ၁၀မဲရှိခဲ့တဲ့အတွက်လွတ်တော်ဥက္ကဋ္ဌကလိုအပ်တဲ့ထောက်ခံမဲ၃ပုံ၂ပုံမရတဲ့အတွက်အဆိုရှုံးနိမ့်တယ်လို့လွတ်တော်မှကြေညာခဲ့ပါတယ်ဝန်ကြီးဦးကျော်အေးသိန်းဟာဥပဒေအရပေးအပ်တဲ့တာဝန်တွေကိုကျေပွန်စွာမထမ်းဆောင်နိုင်ခြင်းနဲ့ဗန္ဒာရေးနှင့်အလိုက်ပြည်내ရဲ့ခွင့်ပြုရံပုံငွေတွေကိုဗန္ဒာရေးစီကံလှုပ်ထုံးလုပ်နည်းတွေနဲ့အညီမဆောင်ရွက်နိုင်တဲ့အတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေထိခိုက်မှုရှိနေတယ်ဆိုပြီးလွတ်တော်ကိုယ်စားလှယ်၁၂ဦးကပြည်내လွတ်တော်မှတင်သွင်းခဲ့ကြတာပါအဲ့ဒီနောက် NLD ပါတီကတန်ရွဲမြို့နယ်ပြည်내လွတ်တော်ကိုယ်စားလှယ်ဦးနိုင်ကျွေအေးဦးဆောင်တဲ့အဖွဲ့ဝင်၅ဦးပါကော်မတီကိုဧပြီလကဖွဲ့စည်းခဲ့ပြီးကော်မတီရဲ့စုံစမ်းတွေ့ရှိချက်တွေကိုလွတ်တော်ကိုတင်ပြပေးတဲ့နောက်အခုလိုမဲခွဲခဲ့တာဖြစ်ပါတယ်ကယင်းဒီတမန်ကြောင့်နဲ့ဗိုလ်ချုပ်ကြေးရုပ်တည်ဆောက်တဲ့ကိစ္စကိုကန့်ကွက်ကြောင်းအသိပေးဆိုင်ရွက်ဖြန့်ဝေသူလူငယ်၁၀ဦးကိုတရားပြည်နယ်ဆိုရကနေတရားစွဲဆိုလိုက်ပါတယ်။ဇူလိုင်လ၂ရက်နေ့မှာကယင်းဒီလူငယ၁၀ဦးကိုရစရတ်ကြီးပုံမှန်905ခခွေကန်းငင်နဲ့တရားစွဲဆိုပြီးဇူလိုင်လ9ရက်နေ့ကိုတရားရုံးချိန်ဖြစ်သတ်မှတ်ခေါ်ယူခဲ့ကြပါတယ်။တရားပြည်နယ်တွင်းကကယင်းဒီပြည်တောင်သူလယ်ထမသမကကယင်းဒီပြည်လူငယ်များသမကလူငယ်တွေစုပေါင်းပြီးတော့ဗိုလ်ချုပ်ကြေးရုပ်တည်ဆောက်တဲ့ကိစ္စကိုကန့်ကွက်ကြောင်းပြည်내တွင်းကပြည်သူတွေကိုအသိပေးစာရွက်တွေဇွန်လနောက်ဆုံးပတ်ကဖြန့်ဝေခဲ့တဲ့အပေါ်မှာအခုလိုတရားစွဲဆိုခံရတာဖြစ်ပါတယ်။ဗိုလ်ချုပ်ဆန်းကြေးရုပ်စိုက်တူမဲ့ကရားပြည်내ဆိုရရဲ့စီစဉ်ကိုကရင်နီလူစုဖွဲ့စည်းတွေကနေဇွန်လ3ရက်နေ့ကရွာကုန်မြို့မှာကန့်ကွက်ဆန္ဒဖော်ထုတ်ခဲ့ရမှာတပ်ဆိုင်ရာရဲတပ်ဖွဲ့ကနေတားဆီးနှိမ်နှင်းခဲ့လို့ဆန္ဒဖော်ထုတ်ပွဲပြက်ပြဲခဲ့ပါတယ်။ရှမ်းပြည်နယ်ကွန်ဟင်းမြို့နယ်နဲ့လင်းခေမြို့နယ်တွေမှာတန်လွင်မြစ်အတွင်မြစ်ရည်စည်းအားကိုအသုံးပြုပြီးလျှက်စစ်တအားထုတ်လုပ်တဲ့ဆက်နဲ့လျှက်စစ်ထုတ်လုပ်မှုပြုလုပ်နိုင်ရန်အတွက်ရေပြင်တိုင်းတိုင်းရေလုပ်ငန်းဆောင်ရွက်တွေ့ရှိချက်တွေကိုပြန်လည်ရှင်းလင်းတဲ့အခမ်းအနားတရက်ကိုတောင်ကြီးမြို့မြို့တော်ခမ်းမမှာပြုလုပ်ခဲ့ပါတယ်။ဇွန်လ29ရက်နေ့မှာကျင်းပခဲ့တာပါ Green Lotus CMN Hydrogas
Banyan Green Service Togani, Pupang Biro Pilo Kebare, a two to be said, the Sauchem of Pube, Sako Mambi, less it Tolomesoin, the Bawapa Wenjin Tikaimu, your name, Elo, Gumni Pekka, Shinlin, Tinja, Bavare, Dalim Yaboga, Gohemione, Dako Dane, Linki Kaya, Mimpa Mune, Tasan Darima, Winston Santa Kera Pipare. Kayamura Democrat Party, KNTP, Satan Tisambino, Party Siyungi Sassin at Tongla Twimabe, Party Win Uyi Tongsi Chilanivare, KNTP Party Ninet, Party Siyungi Lunga, PPs and so Muluna did at Kalama, Tonganati Chila that way, Lama Yugo Poema, Omnibu, Nolan Nello, KNTP Party Ogata, Ma Ongi Suga Piovare, Sabi and Kayimina Mule, Konumu Nemale, Party Yungware Pulin Nambu, Lusangi, Pipare. KNDB Party, Kayim Bina Chesai, Kayim Party Rishida, Kayim Democratic Party, KDB, Kayim Bina Democracy Net, Pumu Yi Party, KSDDB Net, Silo Yunyo Dok, Kayim Mura Democratic Party, Tong Kuku, Chatami, Party the Kubi, Pounsi Bina, Akunim Mabe, Atipianle, Possi Lighted Party, Chipare. Mondeda Long Sanya Democracy Party, AMDP Net. More Amura Party, MNP, Do Nabati, Pupang Yetre, Napa Party, Council in Ni Nambi, Lamezola, Lana Satayanima, Taman, Dresson, Lekama, Adita, Songkachat, Chababu, Shidelo, Party Council Riga, Biovare, Party Ami Tamapo, Mumpizuriani, a Jampu Pejabu, Peko, Tarelo, Mondeda Long Sanya, Democracy Party, Gap, Drepe, Dwayne Nine Santinga, Biovare, Napa Party, Bouncy Dread, the Bordun, Changacha, Yashi Tabi Pillow, Party Amy Tene, Party Council, Amusian Rego, Tamati Pubing, Party Bouncy Kesaga, Peter Tama Pippi, Nangae Party, Mapon Tinchin, Ubre, Ya Party Etiko, Tessaya, Yuka Wakom Shinta, a Tima Pupol, Lotong Nina Ni, Sanya Doya Mapitello, Napa Party, Dawin Shizuriga, Sobare. အခုသတင်းလောင်းတွေဦးဆက်လက်တင်ဆက်ပေးသွားမှာပါပြည်ထောင်စုညီငယ်ရေးညီလာခံ22ရက်ပြည်လို့တတိယအစည်းအဝေးကိုလာမယ့်ဇူလိုင်လ17ရက်နေ့ကနေစပြီး6ရက်ကြာကျင်းပမယ်လို့ပြည်ထောင်စုညီငယ်ရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC UBDJC တွင်းရင်မှုဖွဲ့ဝင်ဦးလှောင်မောင်ရွှေကအခုကျင်းပမယ့်ညီနာခံမှာအစုဖွဲ့လိုက်ဆွေးနွေးပွဲတွေပုံမလောက်ဆောင်သွားမယ်လို့ပြောပါတယ်ဟုတ်ကဲ့ဆက်ကတစ်ချက်ရှိတစ်ချက်မှာအရေးကြီးတဲ့အချက်ကတော့ဒီလာကဟိုစပြင်းနေမှာစပြင်းမှာမယ်ဆိုပါရဲ့အဓိကတော့ကျွန်တော်တို့ကခန္ဓာအလိုက်နဲ့စုဖွဲ့လိုက်ဆွေးနွေးပုံစံရှိတယ် ตายนาတွေဘက်ကဥမာကိုပိုင်ချက်ခန်းခွင့်ပေးမယ်တိုင်းနာတွေဘက်ကလည်းမခွဲထွက်ပါဘူးဆိုရယ်တတိပေးရမယ်ပေါ့နော်ဆိုတော့ဒီကိစ္စကအရင်ပြီးခဲ့တဲ့အစီအစဉ်တွေကနည်းနည်းလေးလက်ချက်ချင်းချင်းတာအခုဒီအစီအစဉ်လည်းချက်ပြီးတော့မဆွေးနွေးဘူးပေါ့နော်ရှောင်မယ်ဆိုရယ်သဘောမျိုးဖြစ်နေတယ်ပေါ့နောက်တစ်ခုကကြတော့တကယ်တကယ်ကတော့ညီလာခံကြီးတွေလုပ်တဲ့ဆိုတာကတော့ဒါတရားဝင် formal သဘောဆန္ဒပေါ့နော်အဲ့ဒီမတိုင်ခင်မှာအင်ဖော်မယ်လို့ခေါ်တဲ့ကျွန်တော်တို့ကြိတ်ဝိုင်းနေအကြိမ်ကြိမ်လုပ်ဖို့လိုတဲ့ဆင်လေအဲ့ဒါပြီးတော့မှပဲဒီတရားဝင်စည်းဝေးကြီးကိုတက်နိုင်မှာပေါ့နော်NCA လက်မှတ်ရေးထိုးမထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံမှာပါဝင်ဆွေးနွေးခွင့်နဲ့ဆုံးဖြတ်ခွင့်တွေရရှိမှာမဟုတ်ပေမဲ့သူတို
ဒီတော့ဒီခလေးသူငယ်အရွယ်တွေဒီဂျန်ဂိုရောမြန်မာနိုင်ငံနေစုစည်းတင်ဆက်ထားပါတယ်။
ลาเมจูไลน์นัสตะยันเนจายินปาติมีเตยวยเฉตัมมาตวามาผิดแต่จวนละ30ยันเนี่ยนี่จูไลน์ละ15ยันเนี่ยนอกซองทาปีปาติเตอตั่วอมีโกจัมพุงเป้นายจองเนี่ยยัชิลาได้อัจฉัญญุเจเมียปอตงตับปีปาติอมีเตยวยเฉตัมมาตวามาหลุ ပြောပါတယ်ကျွန်တော်တို့အဖွဲ့စီအဆင့်ဒီဇိုင်းမွန်တပါတီတဲ့ဖြစ်ရေမွန်တခုတဲ့အတွက်ကျွန်တော်တို့ ကျွန်တော်တို့ဖွဲ့စီအဆင့်ဒီဇိုင်းမွန်တပါတီတဲ့ဖြစ်ရေမွန်တခုတဲ့ဖူပေါင်းရေးကိုပဲကျွန်တော်အဆင့်ဒီဇိုင်းထားတယ်ကျွန်တော်တို့ဖြစ်ချင်တာကျွန်တော်လှုပ်ချင်တာကျွန်တော်စိတ်နဲ့ကိုယ့်ရဲ့အစံသာတစ်ခုတည်းနဲ့လှုပ်ချင်ဖို့ဒီရွယ်ချက်အားဖြစ်ကတစ်ခုတည်းဖြစ်ရေဘယ်လိုပုံစံမျိုးနဲ့ဖြစ်ဖြစ်ကျွန်တော်တို့ဖြစ်ဖို့ပဲဘူလာရွယ်ချက်အတိုင်းကျွန်တော်ကြ
အခုဆက်ပြီးသတင်းချင်းချက်ကိုနားဆင်ကြရမှာပါရှင်။ရခိုင်ပြည်နယ်အစိုးရဖွဲ့ဗန္ဒာရေးနယ်စီးပွားရေးဝန်ကြီးဦးကျော်အေးသိန်းကိုပေးအပ်တဲ့တာဝန်တွေကျေပွန်စွာမထမ်းဆောင်နိုင်ဆိုတဲ့ဆွဆွဲချက်နဲ့အရေးယူဖို့အဆိုပြည်နယ်လွတ်တော်ကမဲခွဲဆုံးဖြတ်ရမှာရှုံးနိမ်ခဲ့ပါတယ်။ တော်ရှင်ရဲ့ခုနားဆင်ကြတာကတော့ပြည်နယ်ဝိုင်းတော့ဒါရီကနေအပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းပါပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆုံတွေ့ရအောင်ပါရှင်။ကျွန်မကအမီနာ။ဒီကနေ့အတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲရှင်။ ရခိုင်ရဲ့နျူကလီးယားလက်နက်ဖြတ်သန်းရေးစီစဉ်တဲ့ပတ်သက်လို့ထပ်မံဆွေးနွေးဖို့အမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုဒီနေ့ပဲမြောက်ကိုရီးယားကိုထွက်ခွာသွားပါတယ်။ညူကလီးယားလုပ်ငန်းတွေအတွက်အခြေခံအဆောက်အအုံတည်ဆောက်မှုတွေကိုမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဆက်လုပ်နေရကြောင်းအမေရိကန်ထောက်လှမ်ရေးတာဝန်ကသုံးသပ်ထားတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေချိန်မှာပ
ဒီနေ့ကခိုင်မာဆက်လက်ဆန့်ကျင်နေပြီးစတင်ကျင်းသုံးနေတဲ့တပြိုင်နက်တည်းဒီနေ့ကပကလည်းအလားတူတုံ့ပြန်သွားမယ်ကြောင့်3ပြလိုက်ပါတယ်ဒီကွန်ပျူတာမျိုးစားပေါင်း800ဘောခုနှစ်59ရာရဲ့တော့တမကောက်ခံမဲ့တမနာထရိုနက်ထရိုင်းစီစဉ်ကတော့ဝါရှင်တန်စံနယ်ချင်းတောက်ချနေညာသကောင်ကျော်အချိန်မှာစတင်တက်ဝင်လာမှာဖြစ်ပါတယ်ခင်ဗျာ
ကျေးဇူးပါရှင်။သတင်းကျဉ်းချုပ်ကိုကိုအောင်လွင်ဦးကပြောပြပေးသွားတာပါ။ဒီညအစီအစဉ်ထုတ်လို့ရမှုကကိုရနိုင်ဖြစ်ပြီးအတမိုင်းဆိုင်ရာအင်ဂျင်နီယာကတော့ This program has come to you from the Voice of America, Washington.